ကရားကရင်ပြည်နယ်အတွင်းလက်နက်ကင်တိုက်ပွဲတွေကြောင့်တိမ့်နဲ့ချီတဲ့ပြည်သူတွေနေရဆုံခေါ်ထွက်ပြေးနေကြရပြီးထိုင်းမြန်မာနယ်စပ်တစ်လျှောက်ကဒုက္ခသည်စခန်းတွေမှာခိုလုံနေကြပါတယ်ဒီဒုက္ခသည်တွေဟာထွက်ပြေးတိမ့်ဆောင်ချင်းကြာလာတာနဲ့အမျှနေထိုင်ရေးစားနပ်ရိက္ခာနဲ့ကျန်းမာရေးအခက်အခဲတွေကြုံတွေ့နေရပါတယ်ထိုင်းနိုင်ငံနယ်စပ်မဟောင်ဆောင်ခရိုင်ထဲမှာကရင်ပြည်နယ်မဲဆက်မြို့နယ်ကတိုက်ပွဲတွေကြောင့်ထွက်ပြေးလာတဲ့စစ်ပြေးဒုက္ခသည် 8,000 ကျော်ရှိနေပြီးသူတို့တွေဟာစားနပ်ရိက္ခာအခက်အခဲတွေကြုံနေရတယ်လို့ထိုင်းအာဏာပိုင်တွေကမြန်မာပြည်ဘက်ကိုပြန်ပို့မဲ့အရေးကိုလည်းကြုံနေကြရပါတယ်ဒုက္ခသည်အများစုဟာအမျိုးသမီးနဲ့ကလေးတွေဖြစ်ကြပါတယ်ထိုင်းအာဏာပိုင်ကသူတို့စစ်ရှောင်းတွေကိုအခုအောက်တိုဘာလကုန်မှပြန်ပို့မယ်ဆိုတဲ့သတင်းတွေပေါ်ထွက်နေတဲ့အတွက်စိုးရိမ်နေကြတယ်လို့စီပေးဆောင်တူဖြစ်တဲ့နန်ခန်ရောင်းက RFA ကိုပြောပါတယ်။ဟိုကလေရင်ဆက်ဆက်လာကြဲရောင်းခကြော်ဒီဖက်အကုန်လုံးချန်တိုင်းနေစားဒီဖက်ပေါ့အကုန်လုံးရောက်လာတော့အဲ့နဲ့နောက်ဒီနောက်ပိုင်းခကြော်အယောက်600ပြန်ပို့တယ်ပြန်ပို့ပြီးတော့အခုကြံတဲ့လူတွေလည်းဒီဆယ်လပိုင်းပြန်ပို့မယ်ဆိုတော့ပို့မြန်မာပြည်ဖက်ချမ်းမှရမလုံးချုံတို့လိုခံစားရတာပေါ့နော်။ဖက်ချိန်လေရင်ဘုံလာကြဲမလဲလို့ပေါ့။တာသမီလည်းရှိသေးတော့ဟိုဖက်ပြန်သွားမှကြောက်တော့ထိုင်းအာဏာပိုင်တွေကဒီစစ်ဘေးဒုက္ခသည်တွေကိုအခုလိုပြန်ပို့မယ်ဆိုတာကိုတော့တရားဝင်ထုတ်ပြန်တာမရှိသေးပါဘူး။မဲဆက်မြို့နယ်အတွင်းတိုက်ပွဲတွေကြောင့်ထိုင်းနိုင်ငံကိုခိုလုံလာတဲ့ဒုက္ခသည်9000ခန့်ရှိခဲ့ပြီးသူတို့ကိုမဲဟောင်ဆောင်ခရိုင်အုပ်ချုပ်ရေးအဖွဲ့ကစခန်းဖွင့်ပြီးကူညီပေးခဲ့တာလို့ဆိုပါတယ်။ပြီးခဲ့တဲ့လကတော့ဒုက္ခသည်600ကျော်မြန်မာပြည်ဘက်ကိုပြန်သွားခဲ့တယ်လို့ဆိုပါတယ်။မဲဟောင်ဆောင်ခရိုင်တွင်းကကရင်နီစစ်ဘေးဒုက္ခသည်တွေဟာယာယီစစ်ရှောင်စခန်းတွေမှာဖြစ်တယ်လို့နေနေရတဲ့အပြင်စစ်နယ်ရိက္ခာနဲ့ဆေးဝါးတွေလိုအပ်နေတယ်လို့ကိုရိုင်းသွားရောက်ကူညီခဲ့တဲ့ဘန်ကောက်မြို့ခြေဆိုင်အင်အားသစ်မျိုးဆက်အဖွဲ့ရဲ့ခေါင်းဆောင်ကိုဖြိုးပိုင်ကပြောပါတယ်။ကျွန်တော်သွားခဲ့တာကဒီ MSTM မှာရှိတဲ့စောင်းဟင်ဒုက္ခသည်စခန်းကိုပေါ့နော်။အဲဒီကိုကျွန်တော်ရောက်ခဲ့တယ်။အဲဒီမှာလူဦးရေစစ်ဘေးရှောင်လူဦးရေ 9,000 ဝန်းကျင်လောက်ရှိတယ်။အဲ့တော့အဲ့မှာတကယ်လိုအပ်နေတာကတော့ဒီစားနေရိက္ခာတွေစားနေရိက္ခာတွေရဲ့ဒီဆေးဝါးတွေရေပေါ့နော်သူတို့ဒီစခန်းကိုတော့ကျွန်တော်ဝင်လို့မရဘူးအဲ့ဒီမှာရှိတဲ့ဒီဒေတာပိုင်ဒေတာခံအာဏာပိုင်တွေဆီကိုကျွန်တော်ထားခဲ့ပြီးတယ်ပြီးလို့ရှိရင်အဲ့ဆစ်ဆောင်ပြီးဒီစခန်းရဲ့ဘေးနားမှာရွာရှိတယ်အဲ့ရွာမှာလည်းတချို့ကဒုက္ခတဲ့စခန်းမှာဒီဟိုဘယ်လိုမှနေရအခက်ခဲတွေပေါ့နေရအခက်ခဲတွေဒါလူများတဲ့အတွက်သူတို့ဆေးရမနေကြတယ်မြန်မာနိုင်ငံဘက်ကိုပြန်သွားကြတဲ့တင်းနီစစ်ပေးဆောင်တွေဟာလည်းသူတို့ဒေသတွေမှာပြစ်ခတ်တိုက်ခိုက်မှုတွေရှိနေတာကြောင့်ကိုယ်အိမ်ကိုယ်ရာမပြန်နိုင်သေးပဲနေဆက်တလျှောက်ကယာယီဒုက္ခသည်စခန်းတွေမှာနေထိုင်နေကြရတယ်လို့ဆိုပါတယ်ထိုင်းနိုင်ငံရောက်စစ်ပေးဆောင်တွေနဲ့ပတ်သက်ပြီးဒေသအာဏာပိုင်တွေကို RFA ကဆက်သွယ်စုံစမ်းနေဆဲဖြစ်ပါတယ်လက်ရှိမှာမြန်မာဘက်ချမ်းမှာစစ်ရှောင်ဒုက္ခသည်တွေတသိန်းကျော်ရှိနေပြီးဒီဒုက္ခသည်တွေဟာအမိုးအကာအခက်အခဲစားနပ်ရိက္ခာမလုံလောက်မှုနဲ့ကျန်းမာရေးပြဿနာတွေကြီးကြီးမားမားကြုံနေကြရတယ်လို့ကူညီပေးနေသူတွေကပြောပါတယ်ဒီစစ်ဘေးဒုက္ခသည်တွေကိုမြန်မာနယ်စပ်ထဲအထီသွားရောက်ကူညီပေးနေတဲ့မေဟောင်ဆောင်မျိုးကရှမ်းတိုင်းရင်းသူမယင်းမူလာကဒုက္ခသည်တွေဟာအမိုးအကာချွတ်ချွတ်တက်တက်နဲ့နေနေရတယ်လို့လေချောင်းအန်ဒီရယ်ကိုလည်းအမြဲတည်ထားနေနေရတယ်လို့ RFA ကိုပြောပါတယ်အခုတော့နေတာတော့ဗလဲအတော့ခိတလောလောဘောနော်သူတို့ဟောစာအဝါခောက်ပြီးအဲ့လိုပဲစောက်ထားတယ်ပြီးရင်ဆိုတော့မုတ်ကတွေလည်းအာသူတို့ရှိနေတဲ့ဟာလည်းမုတ်ကအပားမျိုးဘောနော်အပားမျိုးဆိုဟာကြတော့သူတို့မိုးရွာဆိုတော့ယူတယ်လေအကလုံးဆိုတယ်အဲ့လိုဘောအမှအချိန်နေရတော့တပြက်အမှအဲ့လိုဘောနော်သူတို့ကပုံပုံပြီးနေရတာဘောနော်တော့မဟုတ်ဆိုခဏလီရင်လာလို့ရှိလီတွေ့ဆိုသူတို့ပုံနဲ့ကျဲတယ်ဆိုတော့သူတို့လည်းအဲ့လိုတနေကြတာဘောနော်ကလေးတွေလည်းအာတတော်ပိန်သွားတယ်အဲ့လိုဘောနော်ခမညံများတော့အဲ့အဲ့ထဲမှာရှိတာတော့ကလေးနဲ့လူအိုပဲညားတယ်ဘောနော်အဲ့ဒီမြန်မာနယ်စပ်မှာစစ်ဘေးဒုက္ခသည်တွေကိုစခန်းတွေအနှံ့နေရာခွဲထားပြီးသူသွားခဲ့တဲ့စခန်းမှာဆိုရင်ကလေး 2,000 ကျော်နဲ့တက်ကြီးရွယ်အိုတွေအပါအဝင်စုစုပေါင်းစစ်ရှောင်း 1,000 နီးပါးခန့်ရှိတယ်လို့မယင်းမူလာကပြောပါတယ်။မိုးရာသီဖြစ်တဲ့အတွက်စစ်ရှောင်းတွေဟာသွေးလွန်တုပ်ကွေးဝမ်းပြက်ဝမ်းလျှောနဲ့ငှက်ဖျားယောဂါတွေဖြစ်များနေတယ်လို့လည်းဆိုပါတယ်။ကော့ဘရာစစ်ကြောင်းကရဲဘော်စီးမှုကလည်းသူတို့ကရင်ပြည်နယ်နဲ့နေဆက်ချင်းထိနေတဲ့ကယားပြည်နယ်ကဒုက္ခသည်တွေကိုတတ်နိုင်သမျှအကူအညီတွေပေးနေတယ်လို့ဆိုပါတယ်။ဒီစစ်ကြောင်းတွေအတွက်အရန်ဒီစေးတွေလိုအပ်ပါတယ်ဆိုပြီးတော့ကျွန်တော်
เออซิสายลิลิสลีปู่ไปไล่ตาบ่เนาะไอ้ผู้ติ่วะซาปู่ไปไล่တော့ญี่ปุ่นနိုင်ငံအခုတယောက်ကနေမှာကျွန်တော်ပက်ဆန်လွဲပြီးတာပေါ့ကျွန်တော်ဝယ်ပြီးမဲ့သူကြီးဆေးကိုလည်းဝယ်ပြီးလိုက်ပါတယ်ကျွန်တော်ဆေးရုံမှာရှိတဲ့ဆေးတော်တော်များများဟုတ်တယ်ထည့်ပေးလိုက်တယ်ငှက်ဖြားဆေးတွေကိုအဓိကထည့်ပေးလိုက်တယ်နောက်တကရာစီအလိုက်နဲ့အသုံးပြုလို့ရမယ်အန်တီဘိုတစ်လို့ဆေးမျိုးတွေနှာသီးချောင်းသုံးနဲ့ပတ်သက်တဲ့ဆေးမျိုးတွေအထူးအရေးကြီးတာကတော့ဟိုကျွန်တော်တို့ကဟိုရည်ဦးမတန်နိုင်တောက်ရတဲ့အတွက်ဒီကြုံတဲ့ရည်ဦးပဲတောင်ကြားရည်တွေလိုရည်မျိုးတောက်ရတယ်ချောင်းရည်တွေကိုတောက်ရတဲ့အတွက်ဒီဝင်းရောကနဲ့ပတ်သက်တဲ့စေးတွေပေါ့အများကြီးလိုအပ်တယ်ကရင်နီကြားတင်တဲ့အတွင်းလက်ရှိမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ကရင်နီလက်နက်ကိုင်တော်လှန်ရေးအင်အားစုတွေကြားစစ်ရေးဆက်လက်တင်းမာနေတဲ့အပြင်စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေဆက်တိုက်လှုပ်ဆောင်နေတာတွေကြောင့်ဒေသခံပြည်သူတွေနဲ့ဆက်ဘက်ကိုစစ်ပေးရှောင်လာနေကြဆဲဖြစ်ပါတယ်တင်ရင်ဒီလူခွင့်ရဲ့အဖွဲ့ရဲ့စီးရင်တွေအရတရားပြည်နယ်တစ်ခုလုံးမှာစစ်တပ်အာဏာသိမ်းနှစ်နှစ်ခွဲကျော်အတွင်းနေရက်ဆွန့်ခွာထွက်ပြေးရတဲ့စစ်ပေးဒုက္ခတွေနှစ်သိန်းခွဲကျော်ရှိနေပါတယ်ရှင်